ဆိုင်တော့ကကိုချစ်တဲ့လူတွေကိုပတ်ဝန်းကျင်ကလူတွေကိုမုံလေးတွေကျွေးချင်တယ်ဆိုရင်ကိုစီမှာမုံရှိမှာကျွေးလို့ရတာပါအဲ့လိုပဲကိုဘေးနာကလူတွေကိုကိုကငွေကြေးအဖြစ်ကူညီချက်တယ်ဒါမှမဟုတ်မုံဖိုးပေးချင်တယ်ဆိုရင်လည်းကိုစီမှာပတ်စံရှိမှာပေးလို့ရတာပါပြောချင်တာကသူများကိုပေးချင်တဲ့အရာတွေအားလုံးကကိုစီမှာရှိတော့မှာလုပ်လို့ရတာပါအလားတူပဲချစ်ချင်းမြတ်တာတို့လေးစားမှုတို့တန်ဖိုးထားအကောင်းမြ
ံမိုးထားအကောင်းမြင်တတ်ပါတယ်အဲ့လိုပဲကိုကိုကိုလေးစားတတ်မှသာတစ်ဖက်လူကိုပို့ပြီးတော့လေးစားတတ်ပါတယ်ဒါပေမဲ့စိန်းတို့ကငငယ်လေးတည်းကအခုချိန်ထိမှကိုကိုကိုချစ်ဖို့မေ့နေတတ်ကြပြီးတော့အားထားပါတော့မိသားစုအတွက်မိဘအတွက်အိမ်တောင်ဘက်အတွက်သားသမီးအတွက်ပတ်ဝန်းကျင်အတွက်တေကိုပဲလှုပ်လာခဲ့တာများတယ်အဲ့လိုလှုပ်လာတာများရင်းနဲ့ဘာဖြစ်တတ်လာလဲဆိုရင်ငါကဘသူအတွက်အသက်ရှင်နေရလဲငါကဘသူအတွက်ရက်တည်နေရလဲငါကပျောက်ဆုံးနေပြီလားငါကမရှိတော့ဘူးလားစသဖြင့်စိတ်ညစ်တာတွေစိတ်ဖိစီးတာတွေဖြစ်တတ်ကြတယ်အဲ့တော့စိန်းပြောတဲ့ကိုကိုကိုချစ်တယ်ဆိုတဲ့ self love ဟာအတ္တကြီးပြီးတော့တကူကောင်းဆန်တဲ့အချက်ကိုပြောတာမဟုတ်ပါဘူးကိုရဲ့အားသာချက်ကိုရဲ့အားနည်းချက်တွေကိုအရှိအတိုင်းလက်ခံပြီးတော့ကိုကိုကိုအေးချမ်းတဲ့စိတ်နဲ့ချစ်ချင်းမြတ်တာကိုပြောတာပါအဲ့တော့စိန်းတို့ဒီ self love ဒီကိုကိုကိုချစ်တယ်ဆိုတဲ့ self love ဒီတကယ်ကိုဘဝမှာအေးချမ်းမှုပျော်ရွှင်မှုအတွက်အင်မတန်အရေးကြီးတဲ့တော့ချက်လို့ပြောလို့ရပါတယ်အဲ့တော့စဉ်းစားကြည့်အောင်ငငယ်ကနေအခုအချိန်အထိဒီလောကကြီးထဲမှာရှင်သန်ရက်တည်လာတဲ့ကိုကဘလောက်ချစ်စရာကောင်းလဲလောကဓာတ်အတက်အကျတွေကိုကြံ့ကြံ့ခံပြီးဖြတ်ကျော်လာတဲ့ကိုကရောဘလောက်ချစ်စရာကောင်းလဲအခက်ခဲမှန်သမျှရင်ဆိုင်လာတဲ့ကိုကရောဘလောက်ချစ်စရာကောင်းလဲကိုနဲ့ပတ်သက်တဲ့လူတွေကိုချစ်ခင်ပြီးဂရုစိုက်ပြီးမေတ္တာတွေပေးခဲ့တဲ့ကိုကကောဘလောက်ချစ်စရာကောင်းလဲကိုကိုကိုချစ်တဲ့ soft love ဒီအင်မတန်အရေးကြီးပါတယ်အဲ့တော့ဒီဗီဒီယိုလေးကိုကြည့်ပြီးသွားရင်စိန်တို့ကိုကိုကိုစပြီးတော့ချစ်ကြည့်လိုက်ရအောင်ဘလို့ချစ်ကြည့်မလဲစိန်ပြပြပါမယ်စိန်တို့ဒီနီလန်းလေးတစ်ခုရှိပါတယ်ဟာဝိုင်ကျွန်းပေါ်ကလူမျိုးစုတွေလှုပ်တယ်အဲ့ဒါကကိုကိုကိုချစ်ခင်တဲ့အေဂျင့်နဲ့စိန်နဲ့ပြန်ပြီးတော့ခွင့်လွှတ်တဲ့စိန်နဲ့ကိုကိုကိုပြန်ပြီးတော့ချစ်တဲ့ဒီနီလန်းလေးပေါ့နော်အဲ့တော့ကိုကိုကိုချစ်ဖို့ကိုကိုကိုပြန်ပြီးတော့တတိယဖို့မေ့နေတယ်ဆိုရင်စိန်ရဲ့ဗီဒီယိုလေးပြရနဲ့အိမ်မှာရှိရဲ့မှန်လေးတစ်ချက်ကိုကင်ပြီးတော့မှန်နေကကိုကိုကိုပြန်ကြည့်ပြီးတော့စကားလေးလေးကိုပြောကြအောင်အဲ့တော့ပထမဆုံးက Please forgive me ငါ့ကိုခွင့်လွှတ်ပါ I am sorry အရန်တောင်းပန်ပါတယ်နောက်ပြီးမှန်နေမှာရှိရဲ့ကိုယ့်ရဲ့မျက်နှာလေးကိုကြည့်ပြီးတော့ I love you ငါနင့်ကိုအရန်ချစ်ပါတယ်နောက်ဆုံးတစ်ကြောင်းအနေနဲ့တော့ Thank you အရာရာအတွက်ကျေးဇူးတင်ပါတယ်လို့ပြောပြီးတော့ကိုကိုကိုချစ်ခင်ကျေးဇူးတင်ဝမ်းမြောက်တဲ့စိတ်နဲ့အေးချမ်းတဲ့ဘဝတွေကိုရနိုင်ကြပါတယ်ဒီမှန်နေကိုကြည့်ပြီးလှုပ်တဲ့ဒီနီလန်းလေးကနေတိုင်းနေတိုင်းလဲလုံလို့ရပါတယ်ကိုကိုကိုကုစားပြီးတော့ကိုကိုကိုချစ်ခင်ပြီးတော့ပို့ပြီးတော့ပျော်ရွှင်အေးချမ်းတဲ့နေရက်တွေကိုရရှိမယ်သူများတွေကိုလည်းပို့ပြီးတော့ချစ်ချင်းမြတ်တာတွေပေးနိုင်လိမ့်မယ်လို့စိန်းကရှုံးချပါတယ်စိန်းကတော့ life coach and trainer ဒေါက်တာစိန်းဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်